ကျွန်တော်အခုလူငယ်တွေကိုပြောချင်တာအလုပ်ခွင်စပြီးဝင်တော့မဲ့လူငယ်တွေတခုခုနဲ့အဲ့လို networking နေပါရင်လည်းအဲ့လိုမျိုးဟိုချိတ်ဆက်ပြီးတော့အဲ့လိုအသေးဖွယ်နေလောက်ရရမယ့်ချိန်ကျရင်ကျွန်တော်အဲ့ယုံကြည်မှုဆိုတဲ့အရာလေးကိုကျွန်တော်နည်းနည်းလေးပြောပြချင်တယ်ပေါ့နော်โอเคကျွန်တော်တို့လူငယ်မှာအများစုကဘာဖြစ်လဲဆိုတော့ငါငယ်တုန်းအချိန်မှာကွာအများနဲ့စိတ်လိုက်မှန်ပါဆိုတဲ့အရာမျိုးတွေကျွန်တော်တို့ organization တွေမှာအများကြီးတွေ့လာရတယ်။ဥပမာဒီလူနဲ့ဒီအထက်ရာကြီးနဲ့ကိုကလူငယ်ဆိုတဲ့မာနတစ်ခုနဲ့ပေါ့နော်။ပြန်ပြောလိုက်တာမျိုးတွေပြန်អော်လိုက်တာမျိုးတွေအဲ့လိုဘူးကလန်လောက်တာမျိုးတွေဟိုအလုပ်တွေဖြစ်သလိုလုပ်လိုက်တာမျိုးတွေဒါမျိုးတွေဘယ်တော့မှမလုပ်နဲ့ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့တွေကအခုခေတ်ကကျွန်တော် branding နဲ့အများနဲ့အရာအလုံးတိစောက်ထားလို့ကျွန်တော်မြင်တယ်။ဥပမာဆိုရင်ကျွန်တော်တို့ကဒီအလုပ်ခွင်မှာဆိုရင်ဒီလူ branding ဆိုတာဘယ်လိုပြောရမလဲဆိုတော့ကိုယ့်ရဲ့နောက်ခွင်မှာလူတွေပြောနေရကိုယ့်ရဲ့အကြောင်းပေါ့အရှင်းပြောမယ်ဆိုရင်ဒီလိုကအတော်ရဲဒီလိုကယုံကြည်ရတယ်ဆိုရင်ဒါကအရင်ကကောင်းတဲ့ image တစ်ခုပဲအလုပ်မှာဆိုရင်လည်းဟာဒီလိုကဟိုဖြစ်သလိုအလုပ်တယ်အလုပ်ကိုတုံးစားလို့လည်းမရဘူးပြီးတော့အလုပ်ကဒီကောင်အမြဲတမ်းဟိုအစဉ်ကြီးပေးနေကောင်အဲ့ဒါဆိုရင်ကျွန်တော် branding အရင်စုပ်ပြတ်တတ်နေပြီပေါ့နော်အဲ့တော့ဟိုပြောရမယ်ဆိုရင်ကျွန်တော်တို့ကဒီစီးပွားရေးဆောက်လုပ်ခြင်းနဲ့အနာဂတ်မှာကိုကလောက brand ကိုအရင်ကောင်းကောင်းတည်ဆောက်ထားခြင်းနဲ့ဆိုရင်ကိုကအခုရက်တိတိလေးရက်ကိုကလောကဒီတိတိလေးရက် strong brand ဖြစ်အောင်လုပ်ထားဥပမာဒီတစ်ခုမှာကိုကဥပမာကိုနဲ့မရေးရခြင်းကကိုကကိုနဲ့ရေးအောင်ကိုကလောအတော်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားအဲ့လိုမျိုးမဟုတ်ကိုက design မှာဆိုရင်လည်းအဲ့လို design မှာစောင့်ဝင်မှာဆိုရင်လည်း design မှာအတော်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားအဲ့လိုမျိုးပြောရမယ်ဆိုရင်ပြန်ပြောရမယ်ဆိုရင်ကျွန်တော်ဒီကိုယ့်ရဲ့လူတွေယုံကြည်မှုဆိုတဲ့အရာကိုကျွန်တော်တန်ဖိုးထားစေချင်တယ်ဘယ်တော့မှယုံကြည်မှုအလွဲသုံးစားမလုပ်နဲ့ပေါ့နော်ဥပမာဒီလိုက company ကကိုပတ်စံပေးလိုက်တယ်တသိန်းပေးလိုက်တယ်ကိုကပိုရာလည်းပြန်မပေးဘူးအဲ့လိုမျိုးဘတ်တာတွေပါဘယ်တော့မှမလုပ်နဲ့ပေါ့နော်ကျွန်တော်တို့ကဟိုဗာလဲအဲ့လိုမျိုးဟာယူဂုံယူနေတတ်ကြအမှန်တည်းပြောရတယ်ဒါကြီးအမှန်တကယ်မဟုတ်ဘူးပေါ့နော်ဟိုယုံကြည်မှုဆိုတဲ့အရာဘယ်တော့မှအလွဲသုံးစားမလုပ်နဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ရဒီစီးပွားရေးတစ်ခုမှယုံကြည်မှုဆိုတဲ့အရာအလေးနဲ့ဆုံးတန်ဖိုးအရှိဆုံးပဲပေါ့နော်ယုံကြည်မှုတစ်ခုပြိုလဲသွားတယ်ကျွန်တော်တို့ business တစ်ခုလောကပြိုလဲသွားအောင်အခြေအနေရှိတယ်အဲ့ဒါလေးမြင်မှတ်ထားပါပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့ရ